ကျမရင်တဟာသင်နဲ့သင်ရဲ့မိသားစုအတွက်အရေးကြီးဆုံးသောအရာဖြစ်ပါတယ်။ဒါပေမဲ့မှန်ကန်တဲ့ကျမရင်ရှာဖွေဖို့ဆိုတာကသင်ပေကလာတဲ့ဘယ်သူဖြစ်တဲ့သင်ဘာကိုလိုအပ်တယ်ဆိုတာသိရှိတဲ့ကျမရင်ဆောင်ရှောက်မှုမျိုးရှာဖွေဖို့ဆိုတာအလွန်ခက်ရလာပါတယ်။အခုချိန်ထိပဲဖြစ်ပါတယ်။ကျမရင်ရှာဖွေပေးတဲ့သင်ရဲ့အိမ်အသင်မှာအကျိုးဆိုပါတယ်။အဲ့ဒါကတော့MIHS Refugee Women Health Clinic ပဲဖြစ်ပါတယ်။ဒီအဖွဲ့အစည်းကကျမတို့ကသင်တို့လူလူမျိုးတွေအတွက်စဉ်းစားပြီးတော့ကျမတို့စတင်တည်ထောင်ခဲ့တာဖြစ်ပါတယ်။2008ခုနှစ်ကလေးကကျမတို့ဟာတကဘာလုံးကထောင်ပေါင်းများစွာသောအမျိုးသမီးများနဲ့မိသားစုများတို့အတွက်ကုန်ယူစွာနဲ့ကျမတို့တာဝန်ယူလှုပ်ဆောင်ပေးခဲ့ကြပါတယ်။ဆတ်ဆာဟာရာအာဖရိကမှာစလို့အရှိတောင်အာရှအရှိအလယ်ပိုင်းနဲ့အခြားနေရာတွေကအမျိုးမျိုးကနေရောက်ရှိလာကြတယ်။လူအမျိုးမျိုးတွေကိုကျမတို့ကဖျားနာမှုတွေကိုသူတို့ရဲ့အခြေအနေပေါ်လိုက်သိစိတ်ဟူတာပေးနေပါတယ်။ဒီအမေရိကန်ပြည်ထောင်စုမှာဆရာဝန်တော်ပြရတယ်ဆိုတာတင်းတို့အတွက်အသိကြောင့်တစ်ခုဖြစ်တယ်လို့အရင်ပဲနားလည်မှုတွေဆိုဝေးစွာဖြစ်နေမယ်ဆိုတာကျမတို့နားလည်ပါတယ်။နောက်ပြီးအဲ့ဒါဟာတင်းအတွက်စိတ်တက်တက်တက်တာဖြစ်စေနိုင်တဲ့ဓမ္မမဟုတ်နားလည်နိုင်တဲ့အသိကြောင့်တစ်ခုဖြစ်ချင်မှဖြစ်နေမှာပါ။ဒါပေမဲ့ကျမတို့ဟာတင်းနဲ့တင်မိသားစုကျောင်းမှာပျော်ရွှင်ဖို့အတွက်နေရာတိုင်းအချိန်တိုင်းအချိန်တိုင်းမှာကူညီပေးဖို့အသင့်ရှိနေပါတယ်။ယဉ်ကျေးမှုဆိုင်ရာကျမရဲ့လမ်းညွှန်သူများလို့ခေါ်တဲ့လူတွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုရှိပါတယ်။သူတို့အများစုဟာတင်းရဲ့နိုင်ငံဒါမှမဟုတ်တင်းရဲ့နိုင်ငံမျိုးကနေရောက်ရှိလာကြတဲ့လူတွေဖြစ်ကြတဲ့အတွက်ကြောင့်မို့တင်းရဲ့အခက်အခဲပြဿနာတွေတင်းရဲ့စိုးရိမ်ပူပန်မှုတွေကိုကောင်းကောင်းဆန္ဒပေးကြတဲ့လူတွေဖြစ်ကြပါတယ်။သူတို့ကသင်ပြောဆိုတဲ့ဘာသာစကားတွေကိုလည်းပြောဆိုကြပါလေ။သင်ရဲ့လိုက်ရောက်ပြသမှုနဲ့ပတ်သက်ပြီးကူညီပံ့ပိုးမှုတွေအခက်အခဲတွေစကားပြန်ဝန်ဆောင်မှုတွေအားလုံးကိုလိုက်လံဖြည့်ရှင်ပြီးတော့ကူညီဆောင်ရွက်ပေးကြမှာဖြစ်ပါတယ်။သူတို့ရဲ့လှုပ်ဆောင်မှုတွေကသင်တို့အတွက်ဆက်စပ်ခြင်းမှာအသစ်ဆုံးတစ်ခုလို့ဖြစ်နေပေမဲ့သူတို့ကသင်တို့ရဲ့ကျန်းမာရေးအတွက်ဒီနိုင်ငံရဲ့စနစ်ကိုတကက်ကိုစနစ်ကျကျနဲ့လမ်းညွှန်ပေးသွားမှာဖြစ်ပါတယ်။သူတို့ကတင်းရစိတ်တက်တောင့်တက်တာဖြစ်စေပြီးမှတကယ့်ကိုလက်လိုက်လည်းလည်းနွေ့နွေ့ထွေထွေနဲ့ကြိုဆိုကြမှာဖြစ်ပါတယ်။ MIHS Refugee Women Health Clinic ကအကောင်ဆုံးကျမရင်ဝန်ဆောင်မှုတွေကိုပေးနေပါတယ်။အဲ့ဒါတွေကတော့သားဖွားဆောင်ရှောက်မှု၊မိရသားဖွားဆိုင်ရာကုသဆောင်ရှောက်မှု၊ကျမရင်အတွက်အသေးစိတ်စစ်ဆေးမှုများနဲ့အပြည့်မှုများအတွက်အထူးကုရှိမှာလွယ်ပြောင်းပေးမှုများ၊ကျမရင်စစ်ဆေးမှုများအပြည့်မှုဆိုင်ရာအထူးကုဆရာဝန်များနဲ့လွယ်ပြောင်းပေးအပ်မှုများSGC ကြောင့်တိခိုက်ခံရတဲ့အမျိုးသမီးများအတွက်ခွဲစိတ်ခြင်းများနဲ့အကြံပေးလမ်းညွှန်ခြင်းတင့်ကလေးများအတွက်ကလေးတူကူစေခံတင့်မိသားစုရှိအမျိုးသားများနဲ့အခြားအရွယ်ရောက်ပြီးသူများအတွက်စေခံများပြီးတော့ကျမတို့ရဲ့ကျမရေးဝန်ဆောင်မှုတစ်ခုလုံးနဲ့အထူးဝန်ဆောင်မှုတွေကိုရယူသုံးဆောင်ခွင့်မြစ်တာကယူနာနဲ့စာနာတရားဟာကျမတို့ရဲ့နံပါတ်1တံပိုးထားတဲ့အရာဖြစ်ပါတယ်ကျမတို့ဟာထိရှာလွယ်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးယဉ်ကျေးမှုကွာချက်တွေကိုအပြည့်အဝနားလည်ပေးနိုင်တဲ့လူတွေဖြစ်လို့ကျမတို့ရဲ့အသိပညာတွေကိုသင်တို့နဲ့အတူမိတ်ဆွေကောင်းသူအနေနဲ့လေးလေးစားစားနဲ့ဆောင်ရွက်ပေးသွားပါမယ်။ကျမတို့ရဲ့အဖွဲ့အစည်းကိုစတင်တည်ထောင်သူဒေါက်တာခရစ်စတဂျွန်ဆန်အဘကူဟာဆိုရင်နိုင်ငံတကာမှာရှိတဲ့ဒုက္ခသည်အမျိုးသမီးပိုင်းဆိုင်ရာကျမရဲ့ပြဿနာမျိုးမျိုးကိုဖြေရှင်းပေးနိုင်တဲ့ကျွမ်းကျင်ထိပ်တန်းပညာရှင်တွေထဲကသူအဖြစ်အသိအမှတ်ပြုခံထားရသူတို့ဖြစ်ပါတယ်။ဒါပြင်ကျမတို့ဟာသင်တို့ရဲ့မိသားစုဆရာဝန်စေခံတမမဟုတ်ဆေးရုံဆိုတာထပ်ပို့ပါတယ်။ကျမတို့ကတင်းတို့ရဲ့ကျမရဲ့အကြံပေးလမ်းညွှန်သူများဖြစ်ပြီးဆက်လက်ပြီးတော့လမ်းညွှန်ပေးသွားမယ်။ဒါအပြင်တခြားအသိပေးတင်းနဲ့အသိပေးပညာတွေကိုလည်းကျမတို့ကလမ်းညွှန်ပြီးတော့ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။တင်းရဲ့မိသားစုဒါမှမဟုတ်တင်းရဲ့သူငယ်ချင်းတယောက်ကိုခေါ်လာပြီးဒီမှာနေစဉ်ဖြစ်ပျက်နေတဲ့အအောင်ပွဲအရာတွေကိုလာရောက်ကြည့်ရှုလဲပါ။ MIHS Refugee Women Health Clinic ကိုတင်းရဲ့ကျမရဲ့ဆောင်ရှောက်မှုဘေးကင်းလုံခြုံတဲ့နေရာတစ်ခုဖြစ်မှတ်ယူလိုက်မယ်လို့ကျမတို့ညွှန်လင်းပါတယ်။